ော်လမ်းမြမာပေါ့ကတ်အစီအစဉ်အားနေကြိုးဆိုလိုက်ပါတယ်2023ခုနှစ်မေလ19ရက်နေ့ဒီနေ့ကျွန်တော်တင်ဆက်မယ့်အစီအစဉ်မှာတော့ပရိသတ်တွေစီဝင်စားပွဲမွန်ပြည်နယ်တရင်ပြည်ထောင်တရင်နဲ့အာဆီယံတရင်တရင်ပွဲပို့ချက်ပြည်သူတွေသိထားတင်တဲ့နိုင်စင်ကုန်စင်တို့တရင်တို့ရောအစီအစဉ်ပထမပိုင်းမှာရွေးချယ်တင်ပြပေးတော့မှာဖြစ်ပါတယ်ဒါပြင်ပြည်တော်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတွဲကော်မတီနိုင်ငံရေးပါတီများအစုအဖွဲ့ပြန်ရွေးချယ်သွားမယ်ဆိုတဲ့တရင်ပွဲပို့ချက်ကိုလည်းတင်ဆက်ပေးပါဦးမယ်ဟုတ်ပါဘူးဒီနေ့အစီအစဉ်မှုကတော့ကျွန်တော်အာကာအတောင်ယူတော့မှာဖြစ်ပြီးကျွန်တော်နဲ့အတူနွန်တရာတရင်တွေကိုကူညီတင်ဆက်ပေးတော့မှာပါနားဆင်ကြတဲ့ပရိသတ်အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါရစေကျွန်မနွန်တယ်ကတရင်တွေကိုကူညီဖတ်ကြားပေးတော့မှာဖြစ်ပါတယ်ပရမအူဆုံးတဲ့တဲ့ဘုံအနေနဲ့ပေါင်မျိုးနယ်ကအမျိုးသမီးတူကိုတထုံပြည်သူကာကွယ်ရေးတော်လှန်ရေးအင်အားစုTBDM နဲ့ပူပေါင်းခဲ့တယ်လို့ဆွဆွဲပြီးစစ်ကောင်စီကဖမ်းဆီးခဲ့တယ်လို့ဒေတာခန့်နေစီကနေသိရပါဗျ။ဖမ်းဆီးခံရတဲ့အမျိုးသမီးငယ်ဟာပေါင်မျိုးနယ်ကျွဲချံကြေးရွာရွာဦးပိုင်းနေမဖြူဖြူခင်ခန့်မိကျူးဆိုသူဖြစ်ပြီးသူ့ကိုတနေ့ရစစ်ကောင်စီကနေအိမ်မှာလာရောက်ဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါတယ်။မဖြူဖြူစင်ခေါ်မကျူးကိုစစ်ကောင်စီကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်52ကကြီးရအမှုဖွင့်အရေးယူထားတယ်လို့လည်းသိရပါဗျ။တထုံနဲ့ဘီလင်းမြို့နယ်အတွင်းရရဲစခန်းတွေလုံခြုံရေးကင်းစခန်းတွေနဲ့ရက်ကြီးအုပ်ချုပ်ရေးအဖွဲ့ဝင်တွေကိုတထုံပြည်သူ့ကာကွယ်ရေးတော်လှန်ရေးအင်အားစု TPDF အဖွဲ့ကမကြာခဏတိုက်ခိုက်နေခဲ့တာရှိပါတယ်ခင်ဗျာနောက်ထပ်သတင်းသဘောအနေနဲ့မွန်ပြည်နယ်ဈေးကွက်မှာပေါ်စံမွေးစပါးတင်းတရာကို25သိန်းဝန်းကျင်အထိပေါက်ဈေးရှိနေတယ်လို့စပါးကုန်တယ်နဲ့စပါးဆိုင်တောင်သူတွေစီကတည်ရပါတယ်ပြည့်ရတဲ့ဧပြီလတွင်စပါးချောအုပ်စုဝင်စပါးတင်းတရာကိုကျပ်23သိန်းဝန်းကျင်ရှိရာကနေလက်ရှိမှာတော့စပါးတင်းတရာကိုကျပ်25သိန်းဝန်းကျင်သာပေါက်ဈေးရှိနေတာဖြစ်ပါတယ်လက်ကျန်စပါးနယ်လာပြီးဝယ်လိုအားမြင့်တက်လာတာကြောင့်စပါးဈေးဆက်တိုက်မြင့်တက်လာတာဖြစ်နိုင်တယ်လို့စပါးကုန်တယ်တွေကပြောဆိုကြပါတယ်စပါးချင်းအုပ်စုဝင်စပါးဈေးလည်း75သိန်းနဲ့16သိန်းကြားရှိနေရကလက်ရှိမှာတော့7သိန်း20နီးပါးပေါက်ဈေးရှိလာပါတယ်။စပါးဈေးကောင်းရနေပေမဲ့လျှာ3သွင်းအစုဖြစ်တဲ့ဓာတ်မြော်စာဓာတ်စီနဲ့အလုတ်သမားငှားရန်ခါအစမတန်မြင့်တက်လာတဲ့အပြင်စပါးအထွက်နှုံမှာယွတ်နေတဲ့အတွက်စပါးဆိုင်တောင်သူတွေအကျိုးမြတ်မြဖြစ်နေပါတယ်။ရဘာဘီးရဲ့စပါးဆိုင်ပြိုခြင်းဟာပြည်내ရဲ့အတ္တိကစီးပွားရေးလုပ်ငန်းဖြစ်လုပ်ကိုင်စားတောက်ကြပြီးမိုးစပါးကိုအတ္တိကထားဆိုင်ပြိုကြတာဖြစ်ပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဆိုင်ကလုံးမုန်တိုင်းမိုးခါကြောင့်ပြည်နယ်နဲ့အတိုင်းခုနှစ်ခုမှာတေဆုံးသူ455ဦးအထိရှိသွားပြီလို့မြို့သားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ပါတယ်။မုန်တိုင်းကြောင့်တေဆုံးသူတွေမှာရခိုင်ပြည်နယ်ကအများဆုံးဖြစ်ပြီး431ဦးအထိတေဆုံးခဲ့ကမကွေးတိုင်းမှာ15ဦး၊စကိုင်းတိုင်းမှာ4ဦး၊ရှမ်းပြည်နယ်မှာ2ဦး၊ရန်ကုန်တိုင်း၊မန္တလေးတိုင်းနဲ့အေရဝတီတိုင်းတွေမှာတဦးစီတေဆုံးခဲ့ရတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီစီးရင်တွေဟာမေလ18ရက်နေ့အထိရရှိတဲ့စီးရင်တွေသာဖြစ်ပြီးလူသားချင်းစာနာထောက်ထားမှုနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကမုံတိုင်းတင်ရခိုင်ချင်းမကွေစကိုင်းရန်ကုန်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကောဘဇာကဒုက္ခသည်တွေအတွက်မြန်မာငွေ64တန်းထောက်ပံ့ထားတယ်လို့ထုတ်ပြန်ထားပါတယ်။စစ်ကောင်စီဘက်ကတော့ပြည်내တိုင်းဆက်တခုမှာမုံတိုင်းကြောက်တေဆုံးသူ54ဦးနဲ့အဆောက်အဦ2သိန်းနီးပါးပျက်စီးခဲ့တယ်လို့တနေ့ရထုတ်ပြန်ထားပါတယ်ခင်ဗျာနောက်ထပ်သတင်းသဘောအနေနဲ့တောင်ငူအချင်းသာမှာဖမ်းဆီးခံထားရတဲ့အချင်းသား10ဦးဟာမနေ့ကထောင်အာဏာပိုင်စီကနေတနက်တွင်လုပြီးထွက်ပြေးသွားတယ်လို့သိရပါတယ်မနေ့ကနေ့လယ်3နာရီလောက်သူတို့တွေကိုထောင်ထဲကနေတရားရုံးထုတ်ဖို့ခေါ်လာချိန်မှာထောင်အာဏာပိုင်တွေစီကနေတနက်တွေလူပြန်လည်ပြစ်ခတ်ခဲ့ပြီးနောက်ထွက်ပြေးလူမြောက်သွားကြတယ်လို့သတင်းတွေမှာဖော်ပြကြပါတယ်။ထောင်ထဲကအာဏာပိုင်တွေနဲ့နှစ်ဖက်အပြန်အလှန်ပြစ်ခတ်ကြရင်ထွက်ပြေးလာသူတဦးသေဆုံးသွားပါတယ်။အဲ့ဒီတောင်ငူထောင်ဟာနိုင်ငံတော်သမ္မတဦးဝင်းမြေကိုစစ်ကောင်စီကဖမ်းဆီးထားတဲ့နေရာလည်းဖြစ်ပါတယ်။စစ်ကောင်စီရဲ့ဝါဒပြက် Telegram Channel တွေမှာတော့ထောင်အားနဲ့ထွက်ပြေးသူတွေနဲ့အာဏာပိုင်တွေကြားအပြာလတ်ပစ်ခတ်မှုအတွင်းစစ်ကောင်စီတကြွကြီးတဦးတည်ဆုံးပြီးတဦးဒဏ်ရာရတယ်လို့ဖော်ပြထားပါတယ်ရှင်။နောက်ဆုံးသတင်းဘုတ်အနေနဲ့မုခမုံနိုင်တန်ကိုခံလိုက်ရတဲ့အသေးစားတွေအတွက်လိုအပ်တဲ့ပစ္စည်းတွေတင်ဆောင်ပြီးအိန္ဒိယရေတပ်စစ်တင်ပေါ်နှစီဟာမြန်မာနိုင်ငံကိုရောက်နေပြီလို့သိရပါတယ်။အရေးပေါ်အစားအစာမိုးကတဲတွေ
chuyển vào lưới điện miếng sắt rồi, vỏ thép rồi, yếm sốt sắt rồi, xi hóa rồi, tập luyện ra rồi, tập cố yếm đông chấm ai biết gì rồi, bên đây thành công rồi nè, nó không sử dụng bảo vệ, cố nhiên biết gì rồi, tiền sang bị nhóm anh em của yếm xì là ra ba, anh ấy sẽ tiền bón gì ha, cả là gì ra, tăng trên lý giải cố nhiên rồi, tiền sang bị, mình ấy anh em của yếm xì là ra phía bị, INS carrier sẽ tiền bón rồi, tiền này yếm xì là mà phía bao đấy không nhá. ပြည်သူတွေတည်ထားတဲ့နေ့စဉ်ကုန်စည်နှုန်းသတင်းမျိုးတွေကိုမော်လမြိုင်ကုန်စည်တိုင်းကအချက်လက်တွေကိုအခြေခံပြီးကျွန်တော်အကအတင်ဆက်ပေးပါဦးမယ်။ဟုတ်ပါပြီ။ဒီနေ့ထိုင်းနိုင်ငံမှာငွေလဲနှုန်းကတော့ထိုင်းဘတ်80လေးဝယ်ဈေးကြီးပြီးရောင်းဈေးက63.5ရှိနေပါတယ်။ဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကို ကျွေးစင်းတော့ကမီလင်16ပေးတကြတာကိုအပြင်ပေါက်စီတိန်းတုံးတဲ့ဝန်ကျင်မှာရှိနေပါတယ်။စက်တုံးစီတွေကတော့ဒီဇယ်တလီတာကိုထောက်950ကျပ်အောက်တိန်96တလီတာကို2300ကျပ်နဲ့90ငါးတလီတာကို2300ကျပ်အထိရှိနေတာပါ။စံစင်းတော့ကတော့အကောင်စားပေါ်စံမှွေ160ပေါင်အမြင့်ဆုံးကို8300ငါးကျပ်အလယ်လက်တန်ဆန်မျိုးစားပေါ်ကျွဲ160ပေါင်အနည်းဆုံးကို9500ငါးကျပ်နဲ့အမထဆန်တွေကတော့ 180ပေါင်အနည်းဆုံးကို6000ငါးတောင်နဲ့အမြင့်ဆုံးကို6000ခုနှစ်ထောင်အထိရှိနေတာပါ။အခုတင်ဆက်ပေးသွားခဲ့တာကမေလ19ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မွန်ပြည်နယ်သတင်းပြည်တွင်းသတင်းနဲ့အာဆီယံသတင်းတွေအပြင်တနိဒာစီစဉ်ငွေစနစ်ကုန်စည်နှုန်းတွေကိုတင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတိုးရေးကော်မတီနိုင်ငံရေးပါတီများ အစုအဖွဲ့ပြန်လည်ရွေးချယ်သွားမယ်ဆိုတဲ့သတင်းပေးပို့ချက်ကိုနဒီယအတင်ဆက်ပေးပါဦးမယ်။ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတွဲကော်မတီ UPTJC နိုင်ငံရေးပါတီများအစုအဖွဲ့ကိုပြန်လည်ရွေးချယ်မှာဖြစ်တယ်လို့ UPTJC မှာအဖွဲ့ဝင်တော်ချိုချိုကျော်ညင်ကပြောပါတယ်။စစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ဖွဲ့ကော်မရှင် ဟုတ်ကဲ့အခုကြောင့်တော့အဲ့ပါတီကပြက်တဲ့ဟာပြက်ဖြစ်တဲ့ဟာပြက်အစ်စ်ခွဲတဲ့ဟာခွဲဖြစ်ကုန်ပြီနော်ဟုတ်တယ်မလားအဲ့တော့အင်းဟောင်အကျုံးဝင်တော်ဆိုအခုနောက်ပါတီအားလုံးကိုချက်ဖွဲ့မယ်အားလုံးပါတီပြီးတော့မှပြန်ရွေးမယ်လို့အဲ့လိုပြောတယ်ရှင်ဟုတ်ကဲ့ယူအီစီကနိုင်ငံရေးပါတီတွေကိုစီစီပြီးမှတ်ပုံတင်ခွင့်ပြုတဲ့အချိန်မှသာ UPTJCကနိုင်ငံရေးပါတီများအစုအဖွဲ့ရွေးချယ်မှုကိုကျင်းပနိုင်မှာလို့သူကဆက်ပြောပါတယ်။မိမိတို့ပါတီကိုမှတ်ပုံတင်ချပေးတာလည်းမရှိသေးတဲ့အတွက်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးပါမမစတဲ့ရတဲ့ဘူးလို့ရခိုင်မျိုးသားပါတီဥက္ကဋ္ဌဦးတာထွန်းလှကပြောပါတယ်။ယူအီစီကနိုင်ငံရေးပါတီများပြန်လည်မှတ်ပုံတင်စေဥပဒေနှိဥပဒေများကို 2029ခုနှစ်ဇန်နဝါရီ31ရက်နေ့ကထုတ်ပြန်ခဲ့ပြီးရက်ပေါင်း60 အတွင်းပြန်လည်မှတ်ပုံတင်မတင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် SNRD ရခိုင်ဒီမိုကရေစီအဖွဲ့ချုပ် ARD အပါအဝင်နိုင်ငံရေးပါတီ၄၀ကိုဖျက်သိမ်းတယ်လို့ထောက်ပြချင်ညာခဲ့ပါတယ်။အရင်နိုင်ငံရေးပါတီများအစုအဖွဲ့မှာပါဝင်တဲ့နိုင်ငံရေးပါတီတို့အနေနဲ့ပါတီမှတ်ပုံတင်မကြတာပါတီလုပ်ငန်းစဉ်တွေမပြမြောက်သေးတာကြောင့် UPTJC အစုအဖွဲ့ရွေးချယ်ဖို့ကြကြနေတာလို့လဲတော်ချိုချိုကြောင်ရင်ကဆိုပါတယ်။ဟိုကျမတို့ကတော့ဓာတ်ဆွင့်နေရပေါ့နော်ဓာတ်ဆွင့်နေရပေါ့ဒီကလို့ပြီးရပမာပဲမူတည်မှာပဲဆရာရဲ့သူတို့ပြီးရမပြီးရပမာကျမတို့ကဟိုပြောလို့မရဘူးလေသူလည်းအဆုံးအောင်ကြိုးစားနေရပဲဟုတ်တယ်မလား
တူတိတ်ကဗမာပြည်ကမှမလွယ်လာဘူးလေနော်နိုင်ရှင်ရလည်းအများကြီးခွင့်ရမယ်အမတ်တရားလည်းအများကြီးရှာမယ်ဆိုတော့အခက်ခဲကိုဒီမှာပုံရင်းလာပြီးဒီမှာမလုပ်နိုင်ဘူးလေဒီမှာမလုပ်နိုင်တဲ့အတွက်ကိုတို့လုပ်နေတဲ့အတွက်အဲဒီမှာတော့မြန်မြန်ပြီးပါသေးပြီပဲထူချောင်းတော့ဒါမှပဲကျမတို့ရောက်ောက်ပဲလဲလာမယ်အဲ GPT စီရဲကျမတို့ဖြစ်နိုင်မယ်ဆိုပြီးတော့ပေါ့နော်ကျမတို့ကဗတ်တက်တိုင်းမှာလဲဆရာကြီးလဲဟုတ်ဘူးလားနော် UPTJC ကိုအစိုးရလွှတ်တော်နဲ့တက်မတော်ကိုယ်စားလှယ်စစ်ဆေးဦးတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် MCA ထိုးထားတဲ့လက်နက်ကင်ဖွဲ့စည်းများမှကိုယ်စားလှယ်စစ်ဆေးဦးနိုင်ငံရေးပါတီများအစုအဖွဲ့မှကိုယ်စားလှယ်စစ်ဆေးဦးတို့နဲ့ဖွဲ့စည်းဖို့ MCA စာချုပ်မှပြဋ္ဌာန်းထားပါတယ်2022ခုနှစ်ဧပြီ28ရက်နေ့ကပြန်လည်ရွေးချယ်ခဲ့တဲ့ UPTJC နိုင်ငံရေးပါတီများအစုအဖွဲ့မှဦးဆိုင်အိုက်ပေါင်းတော်ချူချူကျော်ငယ်ဦးစောတမ်းကြီးသဆညပါတီပို့အမျိုးသားအဖွဲ့ PNO ရခိုင်မျိုးသားပါတီ AMP ကရင်မျိုးသားဒီမိုကရက်တစ်ပါတီမွန်ညညရေးပါတီ NUB တို့ရွေးချယ်ခံရတယ်လို့သိရပါတယ်ရှင်ကျမတို့ရဲ့မွန်လန်းမြန်မာပေါ့ကတ်အစီအစဉ်ဒီမှာတင်ပြဆုံးပါပြီ။နားဆင်ကြတဲ့ပရိသတ်အားလုံးကိုနောက်နှစ်အစီအစဉ်တွေမှာဆက်လက်အားပေးကြပါအောင်လို့ဖိတ်ခေါ်ရင်းဒီစီစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။